နှစ်ပေါင်း90ကျော်တည်ထောင်လာခဲ့တဲ့မြန်မာတပ်မတော်ကိုမနေ့တနေ့မှလက်နက်ကင်နဲ့မင်းတို့ PDF တွေအနိုင်တိုင်းမတယ်လားတိတ်လည်းဖင်ရောင်းနေပါနဲ့ကွာမင်းတို့စောက်စကားတွေအခုလည်းစောက်ကူမဆိုင်တယ်လို့နောင်လည်းစောက်ကူဆိုင်မှာမဟုတ် A few moments later Hello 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 web မင်္ဂလာပါဒီနေ့ကတော့နော်အေးပေါ်မာရီနော်ပေါ်မာရီတတ်မတော်ကိုထောက်ခံတဲ့ boy နော်အေးပေါ်တဲ့မှာ interview လေးနော် video file လေးတစ်ဖိုင်ရှိတယ်အေး video file ကိုနားထောင်ရမှာဖြစ်ပါတယ်အေး video file နားမထောင်ခင်မှာနော်ဒီမှာပေါ်မာလေးတွေရဲ့ video အပိုင်းအစလေးတွေကိုနော်ရည်စရာပေါ့နော်ကြည့်ကြည့်ရအောင်နှစ်ပေါင်း90ကျော်တည်ထောင်လာခဲ့တဲ့မြန်မာတပ်မတော်ကိုမနေ့တနေ့မှလက်နက်ကင်နဲ့မင်းတို့ PDF တွေအနိုင်တိုင်းမတယ်လားတိတ်လည်းဖင်ရောင်းနေပါနဲ့ကွာမင်းတို့စောက်စကားတွေအခုလည်းစောက်ကူမဆိုင်ဘူးနောင်လဲစောက်ကူစိုက်မှာမဟုတ် A few moments later နာတိမနေပတ်စလုံးမကန်တာကကန်ကောင်းနော်ကလပီရတဲ့လူជីជីပတ်တီးနေနော်ပြင်မရကြတဲ့မင်းတော့နော်ပြင်မရကြတဲ့ជីជីတကတည်းအောင်ကြောချင်မှမရှိတလို့လေစီးရဲကြမ်းတမ်းခက်ခဲငါတို့ဒီလားဆိုတရားတချင်တယ်လို့มีหลองมีตาเลียนตันนี่เว่ดิมีหลองมีตากาตันนี่เว่ดิมูซูมาผิดตัวเรเยเหม่งมาสิตาเหม่งมาฤเปจีหลอเนเล่เรกะเหมียโอเคติมานะสิตารีเยอลันโกเนาะสิตารีเยอลันโกติโรคุยวัดเปยละเนาะติมาก็เนาะตติทาเสียตะคู่ชื่อเนาะอุบมาเนงันโตอลันโกติโรโซกาเรเอลูเอลูตโปทากวยลอยนายเดเนาะกวยลอยนายเดเนาะตาบิเมตีอลันกะเปกะเนลาตะเลโซราตีพูโลเรเนาะเนาะไอ้วิดีโอไฟล์ก็ดีไฟล์ปีมาจนเราจี้อ่ะมาผิดเนาะไอ้อลันกันเนาะ2018ปุงเนี่ยอดูลาราผิดเนาะไอ้อะฉิงมาเนาะปรารถนาเนี่ยอมยาจี้เต็ดพูเลยเนาะอมยาจี้เต็ดพูเลยไอ้ตรุกันเนาะแอฟริกาอลันก็อยู่ไปมาเจพูเทไปมาเมียนมาနိုင်ငံတော်อลันลุไล่ตาโลเนาะเวฟันพูดิเนี่ยอมยาจี้ชื่อดีเลยเนาะดีอลันปฐมอุสงตีพอกันเนาะเนทองสิพอยซีบุงเนี่ยอดูลาราเนาะเนาะเมียนมาနိုင်ငံတော်อลันลูกก็တော့မတတ်မှတ်စီခြင်းဘူးไอ้อองซันซูจีเล่แท้มาတော့เนาะไอ้อลันกูปีนพอตรุลูกตีเลยเนาะเอราမျိုးตีพို့โหลเลยนะจิจิอ่ะจิจิอ่ะนิ่มดิจาวตีละนะมันเน่าเลยตรุอัลลันอจีจีดิเบยยะแลไม่ดีอูเนาะดาจอมยอมมีเนี่ยป้อมาดิตุ่ยเนาะตรอลองมาเนาะตรอลองมาญูกันญูนะเนี่ยอะซิมุจิวะเนาะI'm sorry.
โอเคที่มาก็รอเนาะที่วิดีโอไฟล์นี้มาก็รอเมียนมาแรงงานเยอะอลันทำไมเลยเนาะเมียนมาแรงงานเป๊ะเมียนมาแรงงานอลันกูเป๊ะกันเลยละทีเลยเอร่ากูตัวซิมจัตหาละเนาะเอร่ามีจีดินเนาะจุนโร่มาอ่องบ่เนาะงั้นรู้อลันก็เป๊ะกันเลยละเลยป้าเจ้าละทีเลยสุดละเนาะไอวิดีโอไฟล์นี้กูจีจีอ่ะလူလက်ပြီးခေတ်နိုင်ငံတော်အလံဘယ်နှမျိုးရှိလဲလူလက်ရပြီးနောက်ပိုင်းမှာမြန်မာနိုင်ငံကနိုင်ငံတော်အလံ3မျိုးသုံးဆွဲခဲ့ပါတယ်ပထမဆုံးလံကိုလူလက်ရတဲ့1948မှာစတင်ပါတယ်ကျေဖြူကြီးတပွင့်ကဖက်စစ်ဂျပန်ကိုတော်လန်ခက်စင်ကအသုံးပြုခဲ့တဲ့တော်လန်ရဲ့လံရဲ့အမှတ်အသားဖြစ်ပြီးကျေငါပွင့်ရန်နာချင်းကတိုင်းသားလူမျိုးများနဲ့အတူပါဝင်ထူထောင်လာတဲ့ပြည်ထောင်စုနိုင်ငံဖြစ်ကြောင်းသိစေရန်ဖြစ်ပါတယ်ဒုတိယလံက1954အခြေအဲ့လန်ကတော့ကျွန်တော်တို့မိလာတယ်เนาะကျွန်တော်တို့မိလာတယ်အကံဥပဒေအရပေါ်ပေါက်လာတဲ့အလံဖြစ်ပါတယ်အလံမှာပါတဲ့ပင်ဒီယန်ဆက်သွားကစက်မှုနိုင်ငံတော်နဲ့အလုံသမားတွေစပယ်နန်ကတော့လယ်သမားတွေနဲ့အရွယ်တူကျေပြူ14လုံးကတိုင်းနယ်ပြည်နယ်14ခုရဲ့ဒန်းတူညီမျှမှုကိုကိုးစားပြုပါတယ်ဒါကเนาะအဲ့ဒါเนาะအဲ့ဒါမျိုးကြည့်တင်တယ်เนาะကျွန်တော်တို့မအောင်ဘဟုတုတာပေါ့เนาะတော့လက်ရှိတုံးနေတဲ့အလံမှာ2000အဲ့ဒါเนาะအဲ့ဒါเนาะလက်ရှိတုံးနေတဲ့အလံရှိဖွဲ့စည်းပုံအခြေခံဥပဒေအရပေါ်ပေါက်လာတဲ့အလံမှာဘာနော်ကြားကြတယ်နော်ကြားကြတယ်နော်အစိမ့်ကြီး၃ယောက်ကလွတ်လပ်ရေးကြိုးပမ်းမှုကာလကသုံးဆွဲခဲ့တဲ့၃ယောက်ချဲအလံကိုရည်ညွှန်းပါတယ်လက်ရှိအလံကိုပြင်ဆင်ဖို့ NLD အစိုးရလက်ထက်2019ခုနှစ်မှာဆွေးနွေးခဲ့မှုပြင်မဲ့ဖြစ်လာခဲ့ပါဘူးနိုင်ငံတော်လံကဖွဲ့စည်းပုံအခြေခံဥပဒေထဲမှာပြဋ္ဌာန်းထားတာဖြစ်လို့အလံကိုပြင်မဲ့ဆိုရင်ဖွဲ့စည်းပုံကိုပြောင်းဖို့လိုပါတယ်ဘယ်လံကကိုအကျိုက်ဆုံးလဲဆိုတာပြောခဲ့ဖို့လဲနော်အခုအဲ့တော့စင်မအောင်ဂျပန်သွားတဲ့ချိန်မှာဒီအလန်ကိုသူတို့ချိတ်တာတွေ့ရတယ်နော်။ဘာပဲပြောပြောနော်ကျွန်တော်ကတော့အဲ့အလန်အတိပြန်လုတာတဲ့နော်။အရင်နှုန်းကတမိုင်းဝင်အလန်ကိုပြန်သုံးရင်ပေါကောင်းမလို့ကျွန်တော်ကတော့ကျွန်တော်လဲမြင်တယ်နော်။ဒီအလန်ပဲနော်အဲ့တော့စင်မအောင်ဂျပန်သွားတဲ့ချိန်မှာသူတို့ချိတ်ထားတာနော်ဒီအလန်ပဲ။အဲမမေ့ကြနဲ့အောင်နော်อาปาสันตาปะเนาะติมาอาปาสันตาปะจิจิอ่ะเสียนาชิจาชงเลยโลเยโลเยธรรมดาจีเนี่ยขาวตองเนี่ยเซจิโลเซจิโลเสียนาชิป้องป่ะเนี่ยโลชิโลชิอยู่อยู่ท่าเนี่ยทุ่นနိုင်ငံโลกีกูแปะแปะจีโนบ่อองยามีบ่อองยามีบ่อองยามีจีโนบ่อองยามีบ่อองยามีบ่อองยามีကျွန်တော်ပြချင်တဲ့အတိတ်ကဗီဒီယိုဖိုင်ကတော့အခုပဲလာတယ်เนาะအခုမှပဲလာတယ်ကျွန်တော်ပြချင်တဲ့ဗီဒီယိုဖိုင်เนาะဒီမှာလူထုစန္တထုဖို့ပွဲအတွင်းကလူထုအတန်โอเคနားထောင်ကြည့်အောင်ကျွန်တော်တို့လည်းဘဟုတုတအပြင်းပြေပါเนาะနားထောင်ကြည့်အောင်နာမည်လေးနဲ့ရင်မေးဆက်ပေးပါဦး။ကျွန်တော်တငန်းညို့မြို့နေငါကရက်ပေါ်ကလာတာ။နာမည်ကတော့ကျော်မင်းစိုးလို့ခေါ်တယ်။ကျော်မင်းစိုးငမင်းရဲ့ညီနော်ငမင်းနဲ့ရုပ်ရှင်တလို့ပဲနော်။စိတ်ထားတော့ကျွန်တော်တို့နိုင်ငံကျွန်တော်တို့လူမျိုးတွေဟိုတခြားနိုင်ငံတခြားတိုင်းပြည်ကနေပြီးတော့အခုလိုမျိုးတိုင်းရင်းသားအချင်းချင်းအိမ်ကျချင်းပေါ့နော်။အိုးမတုတ်ခုတ်ခိုင်းတာကိုမကျေနပ်လို့လာတယ်။အင်းကျချင်းကိုအိုးမတုတ်ပြမခုတ်ခိုင်းတာကိုမကြိုက်လို့လာတာเนาะအဲ့ဒါအတိကအကြောင်းရင်းကเนาะခမားတော့အပအစောက်တုံးမကြတာပဲเนาะဦးနှောင်မရှိတာပေါ့ကျွန်တော်တို့အခုဖြစ်နေတဲ့နိုင်ငံတော်ကဖြစ်နေတဲ့အကြမ်းဖက်အဖွဲ့အစည်းတွေကိုအပြတ်တိုက်ထုတ်ပေးပါလို့ကာကြုံကြီးကိုကျွန်တော်တောင်းဆိုခြင်းနဲ့အဲ့ဒါအပြတ်တိုက်ထုတ်ပေးဖို့ကာချုပ်ကြီးကိုတောင်းဆိုနေပါတယ်ဒါသူတို့ကနော်အဲ့ငပင်းနေကနော်ပြောလိုက်လဲလွန်အောင်ပဲအင်းနေဝင်းရဲ့စကားကိုမကြားကြဘူးလားမတီးဘူးနော်အဲ့တတ်မတော်သားတွေနော်ပလော့ဝဲတီတီဟိုမှာနေပြည်တော်မှာနော်အရာရှိတွေကအစားမပြတ်ဘူးအတော့မပြတ်ဘူးအပြုံးမပြတ်ဘူးနော်မင်းတို့အင်းနေဝင်းရဲ့ဗီဒီယိုဖိုင်ကိုလိုက်စားပြန်မနားထောင်ကြပါကွာတနာပါတယ်အပြင်းလို့လဲဆိုတော့အခုဆိုရင်ကျွန်တော်တို့ဒီစစ်ပွဲဟာနိုင်ငံရေးစစ်ပွဲနဲ့ဖြစ်တယ်လို့ဘာသာရေးတည်ယုံတွေကပါလာပြီပေါ့နော်ကျွန်တော်ဗုဒ္ဓဘာသာရေးအထွတ်မြတ်ထားရဖရာကျောင်းရတယ်ကိုတူတာဖြတ်စည်းတဲ့အနေထားတွေပါရောက်လာတဲ့အနေထားတွေမှာကျွန်တော်တို့အနေနဲ့လုံးဝလက်မခံနိုင်တော့ဘူးနော်ကျွန်တော်ပြည်သူတယောက်အနေနဲ့ပြောချင်တာကလက်ရှိနော်တေချာပြောတော့ခင်ဗျားတို့ချက်လာတာမိတ်အောင်မနော်တေချာချာစဉ်းစားပြမပြောဖြည်းဖြည်းပြော
你别那人要多少要不要那人小马白白的别别打打前面没办法就知道表情的把家มันเนี่ยแม่มันเนี่ยตะเนี่ยแม่ตัวไอ้หมูเสียตะ5ใบเนี่ยตั้วบีเนี่ยตัวไอ้วิดีโอไฟล์โกจนตีนชินไปแม่เนาะญาติพี่มาป่วยดิก็อย่างมะล้นดูเนาะไลฟ์ไม่มีอูตาตอนเนี่ยจนต้องปั่นตาเนาะน้องมาจนอฉิงชื่อได้ฉิงมาเนาะจนตีนไปมาဖြစ်ပါတယ်เนาะเนาะ3 3ยกก็တော့ปีเดียวရှိบีเทศบาลดีกองเดียวคุณนี่ขอพี่တော့อารมณ์สิ้นเพียงหนีหน่ายไล่พี่ส่วนน้องๆเลยดีกองนี่ละแน่สู่ซ้อมพี่อาจารย์พัดพวยซี้แทบพี่ลงลาออกมาเลยไอ้ห่าမျိုးนี่โหละไม่คันหูตะคาเลยอแก่ฉิมมุ้งไปมาตัวจ้องสู่จีนเลยบ้าจ้องเลยสู่တော့อะคู่ส่วนกรรมการท่านนี่จะซ้อมมุ้งเนี่ยมั้ยโหดีดูแท้มาเลยเนาะจ้าเนี่ยวาละปีดูจ้าเนี่ยปีดูเนี่ยอสอัตคันเนี่ยย่าได้ดาเนี่ยโหကျွန်တော်တို့အနေနဲ့ပြည်သူတရားအနေနဲ့ကျွန်တော်တော့အကျဉ်းနဲ့နိုင်ဘူးယင်ထဲမှာလည်းလုံးဝမကောင်းဘူးဗျာအဲ့ဒီတော့ကြောင့်ကျွန်တော်ကပြောချင်တာကပြည်ပအားကိုးနေတဲ့ကောင်းတွေနဲ့အပြတ်ချေမုန်းပြီးတော့ပြည်ပနိုင်ငံတွေကိုလည်းတော့တန်တမတော့တော့မပူတူပြောတဲ့ဗီဒီယိုဖိုင်ကျွန်တော်တင်သေးပြီနော်ဗာလဲသူပြောတာပြည်ပအားကိုးမအေးလို့နော်အခုကနော်အခုကသူတို့ရဲ့အပအကနော်ไอ้ซัดยอมมาเนาะมันไหนတော့တို့တယုတ်ခြေထောက်သွားဖက်ပြမှာเนาะပြပအာကိုမေလိုဖြစ်နေပြီเนาะအဲ့ဒါကျွန်တော်ပြောတာမဟုတ်ဘူးအဲ့မပူတူပြောတယ်အဲ့ဒီဗီဒီယိုဖိုင်ကျွန်တော်တင်ပေးပြီเนาะတရရေခံလာနေနဲ့ဖက်တော့တင်လာနဲ့ဖက်တော့ပြီးတော့အခုနေရန်တို့ပါလို့ဆိုရင်ညမကိုဘယ်လောက်ထိတော့မပေးလဲဆိုတာကျွန်တော်တို့သိနေတယ်ဘာလို့ပါကျွန်တော်ပြောချင်တာနေရန်တို့ပါလို့လည်းဂလူးဆိုင်ဆံမလို့ဘူးလုံးဆရာရှိတာပြက်ပြက်သားသားလုံးပါအခုဆိုရင်ဂျရုတမ်တော်ကသွားပြီလို့အမေရိကန်ကပြည်သူတွေတော့ပါဖြစ်တယ်အားကြနေပြီအရေးကြီးလို့အင်အားလို့ကျွန်တော်တို့မျိုးသားအမကြီးကိုယ်တိုင်ဝင်ပါမယ်ကျွန်တော်အဲ့လိုပြောချင်တယ်โอเคโอเคသူလည်းဖြူစောတိတိနဲ့နော်ဖြူစောတိတိနဲ့ကျွန်တော်ကတော့ဘယ်ကနေလာလဲဗျမင်္ဂလာပါအမကလာမြင်နေရပါဟုတ်နံပါတ်လေးမိတ်ဆက်ပေးပါဦးဓမ္မကြီးလို့ခေါ်ပါတယ်โอเคပါဒီခုဆိုရင်ပေါ့နော်ဒီနေ့ပွဲကကျွန်တော်တို့တရားတော်ဆိုဒီမြန်မာနိုင်ငံရဲ့အချုပ်ချာအာဏာကိုထိပါဆော်ကားနေတဲ့ဒီဘနိုင်ငံတွေကိုစန့်ကျင်ရှုံချတဲ့ပွဲလို့သိရတယ်အဲ့တော့အမအနေနဲ့ကဒီပွဲကိုဘယ်လိုခံယူချက်မျိုးနဲ့တက်ရောက်လာတာလဲပြောပြပါအောင်ဗျအမတို့မြန်မာနိုင်ငံကကိုထီးကိုနန်းကိုတင်ငန်းနဲ့နော်ကိုပိုင်အုပ်ချုပ်တဲ့တိုင်းပြည်အမတို့တိုင်းပြည်ရေးကိုအမတို့တိုင်းပြည်ပြည်သားတွေပဲဖြည့်ရှင်းမယ်ဒီပကဖြည့်ရှင်းတာမျိုးချင်းဘူးသူတို့အပါကပဲနော်တယုတ်ရဲ့ခြေထောက်ကိုသွားဖက်ပြမှာနော်သူတို့ညီနိုင်ဖို့တွေးဆုံဖို့နော်သူတို့ရဲ့ပါကသွားတော့တာအာစောက်ပင်းနေနော်ကြည့်လိုက်ရင်နော်ကျွန်တော်ပဲစိတ်တော်လာတယ်နော်သူတို့ပါကိုပါမှမတည်ဘူးနော်ပါကူပါမမတီဘူးသူတို့အပအကသွားတော့ဆိုလို့ဆွေးနွေးပေးတယ်ဆိုမှနော်ကြားလိုက်တယ်တော့ငါတို့တို့ရအပအနောက်လောက်တာကိုလည်းရှောက်ချတယ်အမားတို့အမျိုးတွေအချင်းချင်းဖြစ်တဲ့ရံဝဲမှာသူတို့မပါပါနဲ့အမားတို့လည်းတတ်မခံနိုင်ပါဘူးနော်အမားတို့ညီကောင်တို့မတွေစိတ်အခန့်မတင်လို့ရံဖြစ်နေတဲ့ဘဝမှာသူတို့မပါပါနဲ့ကာတော့ကြီးတော့ပြောချင်ပါတယ်အမားတို့တိုင်းပြည်ပြက်စီရအလုံးစုံအင်အားပေးနေတဲ့ဒီပရန်သူမှလည်းမရဘူးလေအပိတ်ချဲမောင်းပေးပါဒီပရန်သူမရှိဘူးနော်ကျွန်တော်တို့ဒီပနဲ့စစ်ဖြစ်တာနော်ကျွန်တော်တို့တက်မှတခါမှလည်းမချဘူးပဲရင်းနှုံးကတော့ဖြစ်မှာပေါ့အခုကမရှိဘူးဘီတွန်းစစ်ပဲနော်ဘီတွန်းစစ်ပဲတိုင်းပြည်မှာဖြစ်နေတဲ့ဒီပကထောက်ပံ့နေတဲ့အကျန်းဖက်အဖွဲ့အစည်းတော့လေအမြင့်ဖက်ချေမောင်းပေးပါကျမတို့သူအပကိုသူတို့အားကောတော့ဟောမှာပြောင်းကြည့်ပြောတာမကြောက်လားမသိဘူးသူအပကဟောမှာနေပြည်တော်မှာတော့ဖျားနဲ့စင်ဖြူတော်နဲ့အေးစိန်ထနေတယ်သူမတီးဘူးတဲ့သူတယ်နော်အဲ့ဗီဒီယိုဖိုင်အမရေကျွန်တော်တင်ပေးတယ်နော်နာထောင်နော်နာထောင်အဲ့ဗီဒီယိုဖိုင်ကိုသွားနာထောင်အောင်တောင်းဆိုကြမှာတဲ့ကာချိုကြီးကိုတော့နော်အမားတို့ညေအမားတို့ရေအမားတို့နိုင်ငံဒီအမားတို့တိုင်းသူပြည်သားညီကိုမွန်တို့မှာလည်းပိုင်ပါတယ်ဘသူမှဝင်ရအောင်မဆက်ဖက်ပါနဲ့မကြိုက်ပါဘူးနော်လုံးဝရှုံချပါတယ်နော်အမားတို့တိုင်းပြည်အရေးကိုအမားတို့ညီကိုမွန်တို့မှာတိုင်းရင်းသားတွေပဲဆွဲနေမယ်ချန်နဲ့တူရင်မလာပါနဲ့ပြပအားကို
วันมาส่งเนี่ยพี่ก็ลืมโยชิ้นชิ้นกูตะลานเปียบีตั้นเลยเนี่ยอาจารย์แพ้มันนะเนี่ยพาดาเยอสาวองค์นี่ลืมเยอสาวองค์นี่นันทดาโดโชคแพ้เพชรสีเนี่ยเฮลโลเพชรสีลงเนี่ยอาจารย์แพ้เดียวลงไว้ช่องชาบาเลยสั่นจิมาเลยอเมียแพ้เชมองไปมาแล้วไปเจอจิมาเลยสามตับบีมตับแพ้เนี่ยคนละกันเลยตั้งพี่อุ้งชงนี่เลยมาลงมาไม่ยากนะคนละกันฮะเออชื่อเตเนตัวเราพอมาอจีซาเนี่ยตัวเนาะพอมาอจีซาเนี่ยตัวเลยเนี่ยโอเคล่ะเลยจ้ะฉันว่ายังงอเหมียวกองอยู่เนี่ยว่ะทําไมไม่เสร็จไปพอเฮ้ยถอดออกมากูเฮ้ยลูกขอว่ะเลยครับแล้วเราနိုင်ငံအချုပ်အခြာအာဏာတည်ရှိတဲ့နိုင်ငံဖြစ်တယ်ပြီးတော့ဒီနိုင်ငံကဗုဒ္ဓဘာသာနိုင်ငံအမျိုးဘာသာတာဝန်နဲ့တိုင်းပြည်ကိုဒီပါလာမယ်ဆိုရင်တော့ကျွန်တော်တို့အမျိုးသားရေးသမားအနေနဲ့ခွင့်လွှတ်မှာမဟုတ်ဘူးလူအင်းတက်မတော်တဲ့လူလက်နက်ကန်ပြီးတော့ရှေ့ရမ်းမှာတိုက်ဝဲဝင်ဖို့ကျွန်တော်တို့ရဲ့အသက်တွေခန္ဓာကိုယ်တွေပေးဆက်ပြီးသားဆိုတာတင်ပြခြင်းပါတယ်မြန်မြန်လုပ်ကြပါမြန်မြန်လုပ်ကြပါဒါအဲ့ပေါ်မှာဒီအကုန်လုံးစင်းသွားရင်တော့နိုင်ငံကအေးစေးဖြစ်မှာမြန်မြန်လုပ်ကြပါကျေးဇူးပြုပြီးတော့တော့ပတ်စနဲ့မပြောနဲ့လက်တွေ့လုပ်ကြပါလို့နော်တမတော်အနေနဲ့ပြောရရင်အပြစ်မရနဲ့အမြင့်ဖြတ်ဖို့ပဲကျွန်တော်တို့တောင်းဆိုခြင်းနဲ့အပြစ်ရစရာလည်းအကြောင်းကြည့်တမတော်အနေနဲ့အမြင့်ဖြတ်ဖို့ပဲလို့ညောက်သုံးကောင်ဆိုလိုခြင်းနဲ့အဲတတ်မတော်ကအမြင့်ပြတ်တော့မယ်မချတော့ဘူးနော်အဲ့တော့ကျွန်တော်တို့ကဒါအမျိုးသားရေးစိတ်ဓာတ်နဲ့ပြောတာတိုင်းပြည်အတွက်ကျွန်တော်တင်ပြခြင်းဖြစ်တယ်ကျွန်တော်တို့ကဒီပင်နီဆိုတာလေ NLD ဆိုတာနောက်မုတ်ဆိုးမှတက်လာမှဒီပင်နီကိုခိုးတာဒီဟာသူများအင်ကြီးတွားခိုးပြီမှာနော်သူများအင်ကြီးတွားခိုးပြီမှာပြောရဲတယ်နော်သူစောက်ခွက်ကြီးကတင်ပါကြည့်သူကပြတ်ဆောင်တော်တယ်ပင်နီကကျွန်တော်တို့သူတို့ရဲ့ဘဆုံကအဲ့ကျောင်းစင်းနဲ့ကျောင်းဖြူနော်ကျောင်းသားလိုလိုပေါ့နော်ကျောင်းသားလိုလိုအဲ့ပြီးနေမကူအဲ့ဒါက NLD သူတို့ဘတ်တဲ့အင်ကြီးနော်အခုမှတက်ဘတ်ပြမှာဟာဆောက်ယူပဲအမျိုးဘာသာတာနာရဲ့ဗုဒ္ဓဘာသာနိုင်ငံရဲ့အမျိုးသားရေးစစ်စစ်ပြည်ဖြစ်တယ်ဆိုတော့ကျွန်တော်ဒီနေရာနေတင်ပြခြင်းနဲ့ဟေးသူများအင်ကြီးခိုးပြမှာဒီမှာစာတန်းတော်ထိုးသေးတယ်နော်အဆက်ကိုမရှိကြဘူးဒါတော့ကျွန်တော်တို့ရဲ့ပြည်နေကြီးတူပြီးမဲ့ကျွန်တော်တို့အမျိုးသားရေးမှာဗမာလူမျိုးချင်းတူပြီးမဲ့တိုင်းသား135မျိုးကျွန်တော်တို့ဦးတည်ပြီးတော့အမျိုးသားရေးဆိုတာဖြစ်လာတာအမျိုးဘာသာတာနာကိုချစ်တဲ့လူတွေကအမျိုးသားရေးပြည်နေစစ်စစ်ကိုတံပိုးထားတယ်မဲလိန်လှုပ်သွားတဲ့အန်ဒီအစိုးရသားမဲခိုမဲလိန်နော်သူတို့ခဏခဏပြောတယ်မဲခိုမဲလိန်အဲ့ဒီဗီဒီယိုဖိုင်ကျွန်တော်တင်ပေးပြီလေ like စာပေးမှာကြည့်ကြပါလို့နော်ဘယ်သူကမဲခိုတလဲပါနော်သူတို့ကနော်သူတို့ကမဲခိုတယ်နီလန်ဘောင်းဆုံနဲ့မဲခိုတယ်နော်အဲ့ဒါဘယ်လောက်မဲခိုခိုသူတို့မနိုင်လို့နော်အာနာသအတိန်းတာအဲ့ဒါခမရတို့တီးဖို့အဲ့ဒီဗီဒီယိုဖိုင်ကျွန်တော်တင်ပေးပြီနော်ဒီအမျိုးသားရေးစစ်စစ်ပင်ကိုခိုးယူရဲဆိုတော့ကျွန်တော်လက်တွေ့ဒီတိုင်းသမားသားတွေထိပါရဲဟောဖြစ်တဲ့တော့ဒါကိုကျွန်တော်တင်ပြခြင်းဖြစ်တယ်ခင်ဗျာမြန်မာနိုင်ငံမှာလူဖြစ်ရတာတိတ်ကိုကန်ကောင်းပါလေဟာဟာဘယ်လိုလဲမြန်မာမှာရှိတယ်အဲတိကောင်းမနောက်ဆုံးလာမတိဦးနော်နားဆက်နားထောင်ရသူတို့ဘလော့ပညာရှိတယ်လေဗောနော်တင်လာတာလေဗျာကျမအမြောက်ပလာပါမျိုးနေရတာပဲရှင်နာမည်လေးမိတ်ဆက်ပေးပါကျမဒွန်ညွန့်ကျွန့်ဆွေလို့ခေါ်ပါတယ်ရှင်ဟုတ်ကဲ့ပါအခုဒီနေ့ပွဲကိုပေါ့နော်ဘလို့ခံယူချက်မျိုးနဲ့တက်ရောက်လာတာလေအရှင်မဒီဒီပွဲကိုခံယူချက်နဲ့လာတာဆိုရင်ကျမဒီပွဲကြီးကိုကျမတို့မြန်မာပြည်မှာရှိအဲ့လိုစီစီဝဲဝဲမပြောနဲ့နော်9000ရလို့လာတယ်အဲ့လိုပေါ်ရပြီးပြီခမားကလည်းတဲ့မြန်မာအမျိုးသားတွေကျမတို့မြန်မာပြည်မှာရှိတဲ့ចောင်းသားလူငယ်ကလေးတွေကောင်းကောင်းမွန်မွန်မိဘတွေကောင်းကောင်းမွန်မွန်နေထိုင်အောင်ကျမတို့ကမှန်ကန်သောအတိအကျသောဆုံးဖြတ်ချက်ချပြီးတော့ကျမဒီပွဲကိုတက်ရောက်လာခြင်းဖြစ်ပါတယ်ဟုတ်ကဲ့အခုဒီပါဆိုရင်ဒီပြည်ပနိုင်ငံတွေကနေပြီးတော့ပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံရဲ့ချုပ်ချာအာဏာကိုထိပါဆော်ကားလာတဲ့နေသားတွေလည်းတွေ့ရတဲ့ဥစ္စာကျွန်တော်တို့သိရတယ်ပေါ့နော်အဲ့ပေါ်မှာရောဒီပြည်ပနိုင်ငံတွေကိုမအားလို့နေနဲ့ဘယ်လိုမျိုးစန့်ကျင်ချုပ်ချာကြောင့်ပြောခြင်းလဲဗျကျမတို့မြန်မာပြည်ကိုဒီပါကနေပြီးတော့ဝန်ရမ်းဆော့ပက်တာကျမတို့လုံးဝမလိုလားပါဘူးကျမတို့အမျိုးသားတွေကျမတို့မြန်မာပြည်မှာရှိတဲ့မြန်မာသားတွေဒါမြန်မာခေါင်းဆောင်တွေဒါအောက်ချောင်းအမှာဖြစ်ပါသမတပိမတဖိုင်နဲ့ကိုနကလိုတိုင်းပြည်ကိုအုပ်ချုပ်နေလို့ဆိုတော့ဘလုံးမရတာကိုနကဟုတ်လားအခြားနိုင်ငံကဝေရောက်ဆွတ်ပတ်မယ်ဆိုရင်ကျမတို့ကအပိပိုင်တွန်းလမ်းမှာဖြစ်ပါတယ်ကျမလုံးဝမကြိုက်ပါဘူးသူတို့တော်သားချင်းနဲ့ဒါပဲနော်ဖြီတူစစ်တီဖိုင်မြေဩစာဖြစ်တာအလုပ်မဖြစ်ဘူးဘာဖြစ်လို့လဲဆိုတော့ခေါင်းဆောင်ကဦးနှောက်မှမရှိတာနော်
โอเคจะบามยาเบี้ยจริงเลยเจ้าจะมาเรามาเนี่ยมาพี่มาชี้เลยดูเลยซีซีย้อนๆเนี่ยนี่บ้าที่บ้านไหนไงอ่ะวิ่งเอาสวัสดิ์ไปไหนจะมาเราก็ที่มาชี้เลยดูเลยเนี่ยวิ่งเอาเบี้ยเปลี่ยนนะได้ใครบ่เส้นแม่มาไปหรอชี้เนี่ยบ้าเลยจะมาเบี้ยจะมาโอเคเจ้าจะมาโอเคเจ้าจะมาชี้โอเคโอเคเดี๋ยวนี้ก็เดี๋ยวเราไปเว้ยนอกวิดีโอมาเปลี่ยนตัวจ้ะมั้ยเนาะอารมณ์กูเจซูอเมียจีติมาเลย